Clean Air Sabine ရင်းနှစ်ပြီးစပေးဝင်းကျင်မှာမှွေလျော်တက်လာအောင်အဖွဲ့အစည်းအသီးသီးကပူးပေါင်းပါဝင်ပေးကြဖို့နိုင်ငံတော်သမ္မတဦးထင်ကျော်ကဒီကနေ့ကျင်းပတဲ့ Clean စပေးပွဲတော်ဖွင့်ပွဲအခမ်းအနားမှာမင်ကွန်းပြောကြားခဲ့ပါတယ်။ Clean များဖွံ့ဖြိုးတိုးတက်ရေး Clean စပေးနဲ့ Clean စာကြီးတိုင်းများဖွံ့ဖြိုးတိုးတက်လာရေးဟာနိုင်ငံရဲ့အနာဂတ်အပေါ်တက်ရောက်မှုများစွာရှိလာနိုင်တဲ့အတွက်ဝိုင်းဝန်းကူညီပေါ်ဆောင်ပေးကြပါ Clean များစာပေးနဲ့ရင်းနှီးပြီးသာပေဝန်းကျင်မှာငွေလျော်လာဖွဲ့စည်းအသီးသီးကဥပပေါင်းပါဝင်ပေးကြပါလို့ပြောကြားရင်းဒီသုံးချုပ်အပ်ပါတယ်အားလုံးကျေးဇူးတင်ပါလက်ရှိအစိုးရလက်ထက်မှာနှစ်ပေါင်းများစွာတိမ်မြုပ်ပျောက်ကွယ်နေတဲ့ကလေးစာပေရင်ကျင်းမှုတရက်ပြန်လည်ထွန်းကားလာဖို့ကလေးစာပေပွဲတော်တွေကိုကျင်းပပြုလုပ်လာကြတာဖြစ်ပါတယ်ကလေးစာပေတွေဟာစာပေစီစီတင်းကျက်ခဲ့တဲ့ကာလတွေကစပြီးပျောက်ကွယ်သွားခဲ့တာဖြစ်တယ်လို့ဒီကနေ့အခမ်းအနားကိုတက်ရောက်လာတဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်တဲ့စာရေးဆရာဒေါက်တာလှမိုးကပြောပါတယ်။စာပတ်နိုင်စွမ်းကျသွားတာကဘာလို့ဆိုတော့စာရေးတဲ့လူမရှိဘူးဖြစ်သွားတာ။စာရေးတဲ့လူမရှိဘူး။စာရေးတဲ့လူကဘာကြောင့်မရှိလဲ။ဒီစာပေစီစီနဲ့စာပေထုတ်ဝေရေးကတအားစီစစ်ပြီးတော့အားလုံးကိုချုပ်ကန့်ထားတဲ့အခါကျတော့နောက်ထွက်သမျှဒုရီမှာတိတ်အံ့ဩစရာကောင်းတယ်။ဗမာပြည်မှာလူဦးရေ52တန်းသာရှိတာ။ဒီနေ့ဘက်ဆဲလာဆိုတဲ့လူဟိုစာရေးဆရာတယောက်ဟာအုတ်ရည်တထောင်မကုန်ဘူးထုတ်သမျှရှုံးအဲ့ဒီကကျတော့ကလေးစာပေကတဖြည်းချင်းကွယ်ပြောက်လာတယ်ဒီကလေးစာပေကွယ်ပြောက်လာခြင်းရဲ့နောက်ဆက်တွဲရလကဘာဖြစ်တော့သောကလေးတွေစာဖတ်စွမ်းအားကျလာတယ်ကလေးတွေစာဖတ်စွမ်းအားကျလာခြင်းသည်ပညာရေးဖွံ့ဖြိုးတိုးတက်မှုနှိမ့်ကျသွားတယ်ကလေးစာပေပွဲတော်တွေကိုအစိုးရစာတင်ကျောင်းကကျောင်းသားကျောင်းသူတွေအပြင်ပုဂ္ဂလိကကျောင်းကကျောင်းသားကျောင်းသူတွေဖုံးတော်ကြီးတင်ပညာရေးဘာကကျောင်းကကျောင်းသားကျောင်းသူတွေလည်းဖွဲ့လိုက်လာရောက်လေ့လာနေတာတွေ့ရပါတယ်ကလေးစာပေပွဲတော်တွေကြောင့်ကလေးတွေဟာတူတာရတာအခြေခံကောင်းတွေရရှိလာနိုင်တယ်လို့ပွဲတော်မှာကလေးစာပေရောင်းချပေးနေတဲ့စာရေးဆရာကဗျာဆရာမိုးရှင်ကပြောပါတယ်ကလေးတွေကတော်လာတက်လာပြီးတော့ तू ကသူ့အများအတွက်ပါ तू ကစာနာမှုတွေပေးနိုင်လာမယ် sharing နဲ့လုံလာမယ်ပေါ့ကိုတိထားလာကိုတက်ထားလာကိုတယောက်တည်းမဟုတ်ခဲနဲ့အများကိုမျှဝေတတ်တဲ့ဟာတွေစိတ်ကောင်းနေနှလုံးကောင်းနေမွေးမြူလာတော့မယ်အဲ့အခြေခံကောင်းတွေရရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာပွဲတော်ကိုဇန်နဝါရီလ28ရက်နေ့ကနေ29ရက်နေ့အထိကျင်းပသွားမှာဖြစ်ပြီးကလေးစာပေနဲ့သက်ဆိုင်တဲ့စာအုပ်တွေကိုပြသရောင်းချသွားမယ်အပြင်ကလေးညံရီပြိုင်ပွဲ၊ဗကြီးပြိုင်ပွဲတွေအပါအဝင်အကစားပြိုင်ပွဲတွေကိုလည်းလာရောက်ကြည့်ရှုကြတဲ့ကလေးငယ်တွေပါဝင်နိုင်ဖို့စီစဉ်ပေးထားတယ်လို့သိရပါပါတယ်ရှင်။